မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖျားသခင်ရဲ့ခြေစွပ်ကိုချီးမွမ်းပါတယ်ယုံကြည်သူဤဝါကြွားခြင်းအရာဆိုတဲ့ခေါင်းစဉ်နဲ့တတလောနေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်1ကနေ4ကိုဆင်ခြင်သွားခြင်းပါလေအငယ်4မှာသူဖြစ်၍သင်တို့သည်ညင်ဆဲခြင်းဒုက္ခဆင်းရဲခြင်းကိုခံရသမျှတို့၌တိခံ၍ယုံကြည်ခြင်းရှိသည်ကိုငါတို့သည်ထောက်၍ဖျားသခင်၏အသင်းတော်များတွင်သင်တို့ကြောင့်ဝါကြွားကြ၏ယုံကြည်သူတို့ရဲ့ဝါကြွားခြင်းအရာဆိုတဲ့အချက်နဲ့ပတ်သက်ပြီးမှပေါလုကတက်တာလောနဲ့ယုံကြည်သူတွေနဲ့ပတ်သက်ပြီးတော့ဝါကြွားခဲ့တဲ့အချက်၃ချက်ရှိပါတယ်။ပထမတစ်ချက်ကတက်တာလောနဲ့ယုံကြည်သူတွေရဲ့ယုံကြည်ခြင်းအလွန်တိုးပွားခြင်းဒုတိယတစ်ချက်ကယုံကြည်သူအချင်းချင်းချစ်ချင်းမေတ္တာနဲ့ပြည့်စုံခြင်းနဲ့တတိယတစ်ချက်ကညင်ဆဲခြင်းဒုက္ခဆင်းရဲခံရသမျှတို့မှာတီးခံနိုင်တဲ့ယုံကြည်ခြင်းရှိခြင်းလို့ပဲဖြစ်တယ်။ပထမအချက်အနေနဲ့သူတို့ရဲ့ယုံကြည်ခြင်းအလွန်တိုးပွားခဲ့တဲ့အတွေ့ပေါ်လူကသူတို့အတွေ့ရောက်တဲ့နေရာတိုင်းမှာသတိခံပြီးတော့မှတက်တာလုံးနဲ့ယုံကြည်သူတွေအတွေ့ဝါကြွားမှုကိုပြုပါတယ်တက်တာလုံးနဲ့ယုံကြည်သူတွေဟာစစ်ဆေးခံနိုင်တဲ့ယုံကြည်ခြင်းရှိခဲ့တဲ့သူတွေဖြစ်တယ်စစ်ဆေးမခံနိုင်တဲ့ယုံကြည်ခြင်းဟာစိတ်ချနိုင်တဲ့ယုံကြည်ခြင်းအစ်စ်မဟုတ်ပါဘူးယုံကြည်သူဖြစ်လာပြီဆိုရင်ဘုရားသခင်နဲ့ပတ်သက်ပြီးတော့မှကိုယ့်ရဲ့ယုံကြည်ခြင်းကိုအစစ်စေးခံနိုင်ရမှာဖြစ်တယ်စစ်မှန်တဲ့ယုံကြည်ခြင်းဟုတ်မဟုတ်ဘုရားသခင်ကစုံစမ်းစစ်ဆေးခြင်းအားဖြင့်ယုံကြည်ခြင်းကိုစစ်ဆေးတတ်ပါတယ်လောကထဲမှာတတောင့်တတားရှိတဲ့အတ္တဟာတည်ကြည်မှုမရှိတဲ့ယုံကြည်ခြင်းကိုသာဖြစ်စေပါတယ်ယုံကြည်ခြင်းမှာအားကြီးတဲ့သူတွေဟာအခက်အခဲအတားဆီးတွေနဲ့ရင်ဆိုင်ရတတ်ပြီးတော့အဲ့ဒီအခက်အခဲတွေကသူတို့ရဲ့ယုံကြည်ခြင်းကိုပို့ပြီးတော့မှခိုင်ခန့်အားကြီးလာစေပါတယ်။ဟေပြဲအခန်းကြီး17ထဲမှာဆိုရင်ယုံကြည်သူဘိုးဘေးတို့အထင်မှာယုံကြည်ခြင်းရှိတဲ့သူတွေအကြောင်းကိုဖော်ပြထားပါတယ်။ဟေပြဲအခန်းကြီး17အငယ်36ကနေ39မှာဆိုရင်ပြင်းစွာသောညင်ဆဲခံရတာတွေ၊ကဲ့ရဲ့ရိုက်ပုတ်ခံရတာတွေ၊ထောင်ထဲမှာနေပြီးတော့မှစုံစမ်းခြင်းခံရတာတွေ၊ကြောက်ခဲနဲ့ပြစ်ခံရတာတွေ၊လွှားနဲ့အပိုင်းပိုင်းတိုက်ဖြတ်ခံရတာတွေဓာတ်လက်နဲ့နဲ့ကွက်မြက်ခံရတာတွေအလွန်ဆင်းရဲခြင်းနဲ့စုံစမ်းနှောက်ယှက်ခြင်းကိုခံကြရပါလေ။ပေါလုအနေနဲ့တက်တာလုံးနဲ့ယုံကြည်သူတွေအတွက်တက်တာလုံးနဲ့ဩဝါဒစာပရမတ်ဆောင်အခန်း၃အငယ်၁၀မှာယုံကြည်ခြင်းလူသေးသမျှကိုစုံလင်လာစေဖို့အတွက်ဆုတောင်းပေးခဲ့ပါလေ။အဲ့ဒီဆုတောင်းချက်အဖြေတွေအတွက်တက်တာလုံးနဲ့ယုံကြည်သူတွေမှာယုံကြည်ခြင်းတိုးပွားလေဆိုတာကိုပေါလုတွေ့ခဲ့ရတဲ့အတွက်သူတို့အတွက်ဝါကြွားပြီးတော့ဘုရားသခင်ရဲ့ကြီးစွာကိုပေါ်လူချီးမွမ်းခဲ့ပါလေဒုတိယတစ်ချက်ကတက်တာလုံးနဲ့ယုံကြည်သူအချင်းချင်းမှာချစ်ချင်းမေတ္တာနဲ့အမှန်ပြည့်စုံကြတယ်ဆိုတာကိုပေါ်လူတွေ့ရတဲ့အတွက်ဘုရားသခင်ရဲ့ကြီးစွာကိုချီးမွမ်းပါလေဒါကလည်းပေါ်လူကတက်တာလုံးနဲ့ဩဝါဒစာပရမတ်ဆောင်အခန်းကြီး၃အငယ်၁၂မှာသူကတက်တာလုံးနဲ့ယုံကြည်သူတွေကိုချစ်တယ်လို့အချင်းချင်းချစ်ဖို့နဲ့တခြားသူတွေကိုလည်းချစ်ဖို့ဆုတောင်းခဲ့တဲ့အချက်အတွက်ရခဲ့တဲ့အဖြစ်ဖြစ်ပါတယ်ဆင်းရဲဒုက္ခခံရခြင်းကြောင့်လူဆိုတာကတကူကောင်းစိတ်ဖြစ်ပေါ်လာတတ်ပါတယ်ဒါပေမဲ့တက်တာလုံးနဲ့ယုံကြည်သူတွေမှာဆင်းရဲဒုက္ခမှာဘုရားသခင်ရဲ့ယေရှုတော်နဲ့သူတို့ရဲ့ယုံကြည်ခြင်းပေါင်းစပ်လိုက်တဲ့အခါမှာစစ်မှန်တဲ့ချစ်ချင်းမြတ်တာဟာသူတို့စီကနေပြီးတော့မှပေါ်ထွက်လာပါတယ်ဂလာတိအခန်းကြီး5အငယ်6မှာဆိုရင်မြတ်တာအဖြစ်ပြုပြင်တတ်တဲ့ယုံကြည်ခြင်းသာအကျိုးရှိတဲ့အကြောင်းကိုဖော်ပြထားပါတယ်ကျွန်တော်တို့ယုံကြည်သူတွေမှာဆင်းရဲဒုက္ခတွေနဲ့ကြုံတွေ့ရတဲ့အခါမှာဘုရားသခင်စီကိုယုံကြည်ခြင်းအားဖြင့်မျှော်ကြည့်ပြီးတော့ချစ်ချင်းမေတ္တာကလည်းကိုယ့်အချင်းချင်းစီကိုဆက်လက်ပြီးမှကူးဆက်သွားတတ်ပါလေ။ယုံကြည်သူမဟုတ်တဲ့သူတွေအတွက်ဆင်းရဲဒုက္ခခံရတဲ့အခါမှာစန့်ကျင်ပုံကန်ခြင်းတွေနဲ့အတူအတ္တတွေဘက်ကိုရောက်သွားကြပေမဲ့စစ်မှန်တဲ့ယုံကြည်သူခရိယန်တွေအတွက်ကတော့ဆင်းရဲဒုက္ခခံရတဲ့အခါမှာကြွယ်ဝတဲ့မေတ္တာစိတ်ကိုပေါ်ပေါက်လာစေပါလေ။ဒါသခင်ယေရှုခရစ်တော်ကယောဟန်အခန်းကြီး7အငယ်34ကနေ35မှာအချင်းချင်းချစ်ဖို့ပညာအသစ်ကိုပေးထားခြင်းကိုလက်တွေ့နာခံတဲ့အသက်တာဖြစ်ပြီးတော့
အဲ့ဒီလိုအချင်းချင်းချစ်တဲ့အခါမှာလူတွေကအဲ့ဒီမေတ္တာကိုထောက်ပြီးတော့မှခရစ်တော်ရဲ့စစ်မှန်တဲ့တပည့်ဖြစ်ကြောင်းလူတွေသိလာကြလိမ့်မှာဖြစ်တယ်။ယုံကြည်သူတွေဆိုတာကကိုယ်ခံရတဲ့ဆင်းရဲဒုက္ခကိုအမှုမထားပဲကိုယ်နီးတူဆင်းရဲဒုက္ခခံနေရတဲ့တခြားသူတွေအပေါ်မှာမေတ္တာကိုဝေမျှနိုင်တဲ့သူတွေဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကဒုက္ခဆင်းရဲခြင်းခံရသမျှမှာသိခံနိုင်တဲ့ယုံကြည်ခြင်းရှိနေတာကိုထောက်ပြီးတော့မှနေရာတိုင်းမှာရှိတယ်ဘုရားသခင်ရဲ့အသင်းတော်တွေမှာတည်တည်ခံဝါကြွားရခြင်းဖြစ်တယ်။ယောမအခင်းကြီး9အငယ်3မှာဒုက္ခဆင်းရဲခြင်းကိုခံပြီးတော့မှဝါကြွားဝမ်းမြောက်ခြင်းရှိတယ်လို့ဆိုထားပြီးတော့ဘာကြောင့်လဲဆိုရင်ဒုက္ခဆင်းရဲခြင်းဟာတည်ခံခြင်းကိုပြုစုတတ်တယ်လို့ဆိုပါတယ်။ယုံကြည်သူတွေဆင်းရဲဒုက္ခခံရခြင်းအတွက်ဘုရားသခင်ကအချီးနှီးမဖြစ်စေပါဘူး။ယာကုပ်အခင်းကြီး1အငယ်1ကနေ9မှာဆိုရင်ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာဟာတိခန့်ခြင်းကိုပွားစေတတ်တယ်ဆိုတာကိုသိမှတ်ပြီးတော့အထူးထူးအပြပြသောစုံစမ်းနောက်ဆက်ခြင်းကိုတွေ့ကြုံရတဲ့အခါမှာဝမ်းမြောက်စရာတက်တက်ဖြစ်တယ်ဆိုတာကိုမှတ်ဖို့ဖြစ်တယ်။အလင်းမချို့တဲ့ပဲစစ်ဆက်စုံလင်မဲ့အကြောင်းတိခန့်ခြင်းစိတ်ကအကုန်အစင်ပြုပြင်ပါစေလို့ဆိုခဲ့ပါတယ်။ဆိုတော့ဘုရားသခင်အပေါ်မှာယုံကြည်ကိုးစားမယ်ဆိုရင်တွေ့ရတဲ့စုံစမ်းနောက်ဆက်ခြင်းတွေကကျွန်တို့ယုံကြည်သူတွေအသက်တာမှာတိခဏစိတ်နဲ့ယဉ်ကျေးခြင်းကိုဖြစ်ပေါ်လာစေမှာဖြစ်တယ်။တကယ်လို့တွေ့ကြုံနေရတဲ့အခြေအနေအမျိုးမျိုးမှာကျွန်တော်တို့ကလူစားတီအားဖြင့်တိုက်ခိုက်နေမယ်ဆိုရင်တီးမခံနိုင်ခြင်းမယဉ်ကျေးခြင်းတွေအထင်းမှာလွတ်မြောက်နိုင်မှာမဟုတ်ပါဘူး။ဘုရားသခင်ကစုံစမ်းစစ်ဆေးခြင်းကိုကျွန်တော်တို့ယုံကြည်သူအသက်တာထဲမှာတွေ့ကြုံဖို့ခွင့်ပြုနေခြင်းဟာကျွန်တော်တို့ယုံကြည်သူအသက်တာကိုတိခန့်ခြင်းအားဖြင့်ဝိညာဉ်ရာကြည်ထွားရင့်ကျက်နေတဲ့စစ်မှန်တဲ့သားသမီးတွေဖြစ်ကြောင်းတက်တည်ပြုခြင်းတဲ့အတွက်ဖြစ်တယ်။ဆိုတော့ကျမ်းနာဆင်ခြင်ခဲ့တဲ့သူတိုင်းတတလုံးနဲ့ယုံကြည်သူတွေလိုယုံကြည်ခြင်းအလွန်တိုးပွားတဲ့သူအချင်းချင်းချစ်ချင်းမေတ္တာနဲ့ပြည့်စုံနေတဲ့သူဒုက္ခဆင်းရဲခံရသမျှတို့မှာတိခတ်နိုင်တဲ့ယုံကြည်ခြင်းရှိတဲ့သူတွေဖြစ်ခြင်းကြောင့်ဒီအရာတွေအပေါ်မှာလောကထဲမှာဝါကြွားနိုင်တဲ့သူတွေအဖြစ်ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။